မရှိများလို့မဲမင်းလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးသူဇောသက်ထွေရေးသားထားတဲ့ကျွန်တော်တည်တံ့ကြခဲ့ရသော18လ18ရက်ဆိုတဲ့ဖြစ်ရမန်ဇလန်းလေးရဲ့အပိုင်း3ကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည်ကြပါအောင်ခင်ဗျာအင်းစိန်ထောင်တို့ဒုတိယကြိမ်ခြေဦးလှဲ့ခြင်းဖရာတရားမ၍2003အာဇာနည်နေ့အခမ်းအနားသည်ဘာမှဖြစ်ပဲချောမွေစွာပြီးဆုံးသွားခဲ့တယ်ထို့ကြောင့်ကိုဂဂနနမသိတော့လဲကျွန်တော်ပေါ်ဆက်ဆံသောထောက်လန်းရေးများ၏အမူအရာများကလုံးဝပြောင်းလဲသွားတယ်ကြံတန်းခက်တန်းသောပြောဆိုမှုများမရှိတော့သလိုကျွန်တော်တာဝန်ယူခဲ့သောဇာနယ်လည်းပုံမှန်ထွက်ရှိနေကြောင်းတည်တည်ပြသည့်နေဖြင့်ကြောင်ဝယ်လာပြီလေကျွန်တော်ဇနီးပါဝင်ကျွန်တော်နဲ့ပတ်သက်၍ဖန်စီစစ်ဆေးခြင်းခံရသောလူအလုံးကိုလှုပ်ပေးလိုက်ပြီးဟူ၍လည်းသတင်းပေးလာတယ်သူတို့ပြောတဲ့သတင်းများကြောင့်ကျွန်တော်ဤပြိုကွဲနေသောစိတ်ဓာတ်များပြန်လည်စူးစီး၍ရလာတယ်ထို့ပြင်သဘောကောင်းသောဗိုလ်မှူးစီကဇနီးဖြစ်သူပေးလိုက်သောကြောက်ကက်စည်းများနဲ့အဝတ်အစားတချို့ကိုယူလာပေးသည့်အတွက်သူတို့ပြောဆိုမှုများကိုကျွန်တော်ယုံကြည်လာတယ်ကြောက်ကစီများတောက်ရသည့်အတွက်ကျွန်တော်၏ခြေထောက်များဖောယောင်ခြင်းလည်းတက်တာလာတယ်။သို့သောကျွန်တော်ထွက်ဆိုထားသောစစ်ကြော၏ဆောင်ရွက်များကိုပြန်ဖတ်ပြီးသဘောတူညီကြောင်းလက်မှတ်ရေးထိုးရတယ်။ကျွန်တော်အနေဖြင့်စစ်ကြော၏ဆောင်ရွက်များတွင်သဘောမတူသောချက်လက်များရှိနေသေးတော်လဲဇလံမရှိခြင်းတို့၍လက်မှတ်ရေးထိုးပေးလိုက်ရတယ်။နောက်ပိုင်းတွင်အခန်းတွင်၌မျိုးလုံးကုန်ပိတ်တော်ပဲတတတတထားပြီးတော့ဖက်စရာစာအုပ်များမဂဇင်းများကိုယူလာပေးတယ်ကျွန်တော်ကိုတပည့်စီးပြည့်ရိုက်ခဲ့သောဗိုလ်မှူးကကျမ်းမာရေးအခြေအနေလာရောက်မေးမြန်းပြီးဇနီးဖြစ်သူလည်းဘေးမသိရန်မခအိမ်ပြန်ရောက်သွားပြီဖြစ်ကြောင်းလာပြောပြတယ်ကျွန်တော်ကအာဇာနည်နေ့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်ကိုတပည့်စီးချောင်းကုန်အောင်ရိုက်စရာလိုလို့လားဟုမေးလိုက်တာသူကအားနာနေတဲ့ပုံဖြင့်အထက်မေးရလောက်ရတာဖြစ်လို့သူ့ကိုနားလေခွင့်လို့ရန်ရှင်းပြတယ်အထက်မေးဆိုသည့်စကားသည်အကြောင်းပြ၍အကောင်းဆုံးဒိုင်းလွှာဖြင့်နဝတခေတ်တွင်ခေတ်စားခဲ့တယ်စစ်ကြောရေး၌ရက်တန်ကြာနေပြီးနောက်တစ်နေ့တွင်ပြောင်းရွှေ့ရန်အစင်းသည်ပြင်ထားဖို့တပ်သားတစ်ယောက်ကလာပြောသည့်ဖြင့်အားလုံးပြင်ဆင်ထားလိုက်တယ်ထုံစံတိုင်းမျိုးလုံးကိုပိတ်ပြီးအခန်းပြင်သို့ခေါ်ထုတ်သွားတယ်အင်မတန်မြင့်တဲ့ကားပေါ်ကိုတွေ့ရတယ်ကျွန်တော်နဲ့အတူလူတတော်များများကိုကားပေါ်တင်ဆောင်နေတဲ့ကိုကြားနေရတယ်။ကားပေါ်တွင်ကျွန်တော်ရှိနိုင်၃ယောက်တန်းရှိနေပြီးကျွန်တော်နောက်တွင်လည်းတန်းရှိနေပြန်တယ်။ကျွန်တော်နေဖြင့်ကျွန်တော်နှင့်ပတ်သက်သူဘယ်သူများပါမလဲဆိုပြီးစိုးရိမ်စိတ်ဖြင့်ရင်ခုန်နေမိတယ်။သို့သောကားပေါ်၌တယောက်နှင့်တယောက်တူတူကြကြမိတ်ဆက်တန်များအားကျွန်တော်နှင့်ရင်းနှီးသောသူမပါကြောင်းသိလိုက်ရတယ်။အားလုံးကိုကားပေါ်၌စောင်းများဖြင့်ဖုံးအုပ်ထားတယ်။ကျွန်တော်ဘီနာ၌ကျွန်တော်နှင့်လက်ထိပ်တွဲခတ်ထားသောသူကငါတို့အားလုံးကိုအင်းစိန်ထောင်ပို့မှာဟုတီတို့ပြောတယ်။မျောလင်းထားသောအခြေအနေဖြစ်၍ကျွန်တော်ဘာမှပြန်ပြောပြပြီ။နိုင်ဝက်ခန့်မောင်းပြီးသောအခါကားပေါ်မှာဆင်းလိုက်ရတယ်။ကျွန်တော်တို့ဘေးတွင်ထောက်လန်းရေးမှလူများရှိနေပြီးကျွန်တော်တို့မျက်စိကိုဖုံးအုပ်ထားသောအကာများကိုတင်ဆက်လိုက်တယ်။ဆူးရှပြင်းထန်သောအလင်းထဲများကြောင့်မျိုးလုံးများကချက်ချင်းဖွင့်၍မရပြီ။တဖြည်းဖြည်းဖြင့်အသားကျလာသောအခါအကျဉ်းဦးစီးဌာနဗဟုအင်းစိန်ကျင်းတော်ဟူသောစာတန်းကိုတွေ့လိုက်ရသည်။ပင်မထောင်ကြီးသို့မသွားဘဲအကျဉ်းဦးစီးဌာနခန်းမကြီးကိုဖြတ်တန်းကတီးတန့်ထောင်သို့ကားကမောင်းသွားတယ်။တီးတန့်ထောင်ဘူဝါကြီးမှကျင်းမြောင်းသောတကားတစ်ချက်ပွင့်လာပြီးကျွန်တော်တို့အားလုံးဘူးတကားထဲသို့အစဉ်လိုက်ဝင်ခဲ့ရသည်။ကျွန်တော်နဲ့အတူလူပေါင်း6ယောက်ပါရှိသည့်အတွက်ကျွန်တော်ကိုဒုက္ခပေးခဲ့သည့်ဦးမျိုးချစ်ကိုအသေးအံရှာကြည့်တယ်။သို့သောထောင်ထဲသို့ပါလာသည့်လူ6ယောက်ထဲတွင်ဦးမျိုးချစ်မပါဘဲကျွန်တော်နှင့်လက်ထိပ်တွဲခတ်ထားသောရရှိရှိအသားမမဲပုဂ္ဂိုလ်ကိုကျွန်တော်ကမေးလိုက်တယ်။ဦးမျိုးချစ်မပါဘူးလား။ကျွန်တော်မေးလိုက်တော့သူကအသားအရခေါင်းရမ်းပြလိုက်တယ်။ပြီးနောက်ဘေးတွင်ရှိသောထောင်လိုင်းတစ်ယောက်ကိုသူကမေးလိုက်တယ်။ဦးမျိုးချစ်ကပါထောင်ထဲပို့ဦးလားအမေခံရသောထောင်လိုင်းကြီးကကျွန်တော်တို့ကိုမချိုးမချင်းပြုံးကြည့်ပြီးတော့ပြန်ဖြေတယ်သ
ူကရမ်းတက်ကြီးတော့စစ်ကြောရေးတံကိုမခံနိုင်ဘူးသူယောဂါနဲ့သူဆုံးသွားလို့ရေဝေးမှာတကြိုပြီးသွားပါပြီသူစကားဆုံးဆုံးချင်းကျွန်တော်ရင်ထဲတွင်စစ်ခနဲ့နာကျင်သွားတယ်ကျွန်တော်တန်တန်သတိပေးနေသည့်ကြားထဲမှာဦးမျိုးချစ်တယောက်စစ်ကြောရေးတံမခံနိုင်၍တေးသွားခဲ့ပြီဖြစ်တယ်ဦးမျိုးချစ်ပုံရိပ်များကိုပြန်မြင်အောင်မိပြီးကျွန်တော်စိတ်မကောင်းဖြစ်သွားတယ်သို့သောကျွန်တော်နဲ့လက်ထိတ်ခထားသောသူကကျွန်တော်ကိုမဲပြလိုက်ရင်ခေါင်းခါရမ်းပြတယ်မဖြစ်နိုင်ဘူးသူစကားကြံကြောင်ကျွန်တော်စိတ်များရှုပ်ထွေးသွားရတယ်သူပုံကြည့်ရသည်မှာကြီးကျယ်သည့်ပြစ်မှုဖြင့်ရင်ဆိုင်နေရတော့လေမမှုသည့်အမှုရာမျိုးဖြစ်တယ်ဥလိယဘသူလဲကျုံနာမည်ကအေးမြင့်ရှေ့နေဥယျမြင့်ဘကိုးမာနေတယ်သူကကျွန်တော်မမြင်ဘူးတော့လေကျွန်တော်တို့နဲ့အမှုတွေရဲရဲဖြစ်ကြောင်းအလိုလိုရိတ်စားမိလိုက်တယ်ကျွန်တော်ဤနောက်ဖက်တွင်လဲတုံလှုပ်ခြောက်ခြားနေသည့်လူငယ်နှစ်ယောက်ကိုတွေ့ရရတယ်ထူးခြားသည်မှာကျွန်တော်နဲ့အတူအင်းစိန်ထောင်သို့အပို့ခံရသည့်လူရှစ်ယောက်သည်ကျွန်တော်နှင့်တကားမှမမြင်ဘူးချင်းဖြစ်တယ်ကျွန်တော်တို့အင်းစိန်ထောင်တွင်ဝင်ရောက်နေချိန်တွင်အမျိုးသားထောင်လိုင်းတပ်ဖွဲ့ကတော့ရန်ကုန်မြို့အင်းရလန့်ရှိတပ်မတော်ဧကေဟာတွင်ကြီးကျယ်ခမ်းနားသောသတင်းစာရှင်းလင်းပွဲကိုဝဲချီစင်ရင်ကျင်းပလျက်ရှိလေသည်ထောင်လိုင်းအကယ်ဒမီရခဲ့သည့်သတင်းစာရှင်းလင်းပွဲရင်းသတင်းစာရှင်းလင်းပွဲသို့နိုင်ငံတော်အေဂျင့်တရားရေးနှင့်ဖွံ့ဖြိုးရေးကောင်စီပြည်သူ့ဆက်ဆံရေးနှင့်သတင်းဖြန့်ချီရေးဆိုင်ရာလုပ်ငန်းဖွဲ့ဥက္ကဋ္ဌလုံသမားဝန်ကြီးဌာနဝန်ကြီးဦးတင်ဝင်းဒုတိယတပ်မတော်ထောင်လိုင်းရေးမှူးဗိုလ်ချုပ်ကျော်ဝင်းနိုင်ငံခြားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးခင်မောင်ဝင်းပြည်ချားရေးဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်မှူးချုပ်အောင်သိန်းကာကွယ်ရေးဝန်ကြီးဌာနမှတပ်မတော်ရာရှိကြီးများဌာနဆိုင်ရာကြီးကဲများပြန်ကြားရေးဝန်ကြီးဌာနသတင်းနှင့်ပြန်ကြားရေးဆိုင်ရာတာဝန်ရှိသူများကျိုးတို့သတင်းဌာနဦးစိန်ဝင်းနိုင်ငံခြားသတင်းတော်များအသင်းနိုင်ရကဦးလာထွေဥက္ကဋ္ဌဦးဆက်ကိုင်ပါနှင့်အသင်းဝင်သတင်းတော်များဖိတ်ကြားထားသူများတက်ရောက်ကြသည်ရှေ့ဦးစွာကာကွယ်ရေးဝန်ကြီးဌာနမှဒုတိယဌာနကြီးမှဘုံမူကြီးစန်းပွင့်ကအာဇာနည်နေ့တွင်ဖောက်ခွဲဖြစ်စည်းလုပ်ငန်းများလုံဆောင်ရန်စီစဉ်နေသူများစန့်ကျင်ဘက်အဖွဲ့အစည်းများနဲ့ဆက်နွယ်သူများဖော်ထုတ်ဖန်ဆီးရမည်ခြင်းနဲ့ပတ်သက်၍ရှင်းလင်းပြောကြရာတွင်အကြမ်းဖက်တောင်းကျမ်းသူများနဲ့ပြည်ပရောက်စန့်ကျင်ဘက်အဖွဲ့အစည်းများပူးပေါင်းပြီးပြည်တွင်း၌တည်ငြိမ်အေးချမ်းမှုပျော်ပြားစေရန်နိုင်ငံတော်အေးချမ်းတရားရေးနှင့်ဖွံ့ဖြိုးရေးကောင်စီဝင်များအားလှုပ်ကြံရန်ပြည်သူလူထုအားအထိတ်တလန့်ဖြစ်စေရန်လူထုအုံကြွမှုများဖြစ်ပေါ်စေရန်အစီအစဉ်များဖြင့်ပြည်တွင်းသို့ဆေးလွတ်ခဲ့သည့်ဖောက်ခွဲဖြစ်စည်းရေးသမားများစန့်ကျင်ဘက်အဖွဲ့အစည်းများနှင့်ဆက်နွယ်နေသူများစုစုပေါင်း12ဦးအားဖောက်ခွဲဖြစ်စည်းရေးပစ္စည်းများနှင့်အတူတပ်မတော်ထောင်လိုင်းရေးတပ်ဖွဲ့ဝင်များက2003ခုနှစ်ဇူလိုင်လ16ရက်နေ့တွင်ဖော်ထုတ်ဖမ်းဆီးရမိခဲ့ကြောင်းအကြမ်းဖက်တောင်းကျမ်းသူများနှင့်ပြည်ပရောက်စန့်ကျင်ဘက်အဖွဲ့အစည်းများသည့်2002ခုနှစ်နှစ်စန်းပိုင်းမှစတင်ကပြည်တွင်းမှနိုင်ငံရေးလှုပ်ရှားမှုများနှင့်ဆက်ဆက်၍စီရီနိုင်ငံရေးအချိန်မြင့်လှုပ်ဆောင်လာသည်ကိုတွေ့ရှိရကြောင်း2002ခုနှစ်နိုဝင်ဘာတွင်တဖက်နိုင်ငံ၌ KNU မှဘာရိုဘာတင်ဦးဆောင်၍ KNU ကရင်စံဖတ်တောင်းကျန်းသူ SURE ဘိမောင်ခိုစံဖတ်တောင်းကျန်းသူ KNPP ကရင်နီတောင်းကျန်းသူ CNF ချင်းစံဖတ်တောင်းကျန်းသူများမှကိုယ်စားလှယ်များပါဝင်သည့်အစည်းအဝေးများပြုလုပ်ခဲ့ကြောင်းရင်းအစည်းအဝေးမှငါပါတီစီရေးမဟာမိတ်ဖွဲ့အားဖွဲ့စည်းခဲ့ကြောင်းဟန်ချန်ကြီးစီရေးပူပေါင်းလှုပ်ရှားရန်နှင့်စီရေးလှုပ်ရှားမှုအချိန်မြင့်တရန်ဆုံးဖြတ်ခဲ့သည်ကိုသတင်းရရှိခဲ့ကြောင်း2002ခုနှစ်ဒီဇင်ဘာပထမပတ်တွင်မဲဆောင်မြို့ဗန်မာရက်ကွတ် NCUB ရုံးခန်း၌အရေးပေါ်အစည်းအဝေးပြုလုပ်ခဲ့ကြောင်းအစည်းအဝေးတွင် KNU မှဖားရိုဘာတင်ဗိုလ်မြဖားရိုမန်ရှား AAP မှခိုင်ဆိုးနိုင်အောင်NLD AAPP မျိုးသားဒီမိုကရေစီအဖွဲ့ချုပ်မှတင်အောင်ဘူတောင်တန်းထွတ်မမောင်အေး NCUB မှခွန်မာကိုပန်းကျော်ညွန့်ကျော်ထက် DBNS လူပောင်တဲ့ဒီမိုကရက်တစ်ပါတီမှအောင်မိုးစော်စော်နိုင်ဦး ABSTR ចောင်းသားမိခန်စံဖန်တောင်းကျန်းသူဖွဲ့မှမျိုးဝင်းတန်ကဲကျော်ကျော် ATUB မှဖော်ခွဲသမားမမောင်ခပြည်သည့်ညွန့်ဝေPAF အေးဆောင်တို့တက်ရောက်ခဲ့ကြကြောင်းအစည်းအဝေးတွင် NLD ပါတီ၏ပြည်တွင်းနိုင်ငံရေးလှုပ်ရှားမှုအားအထောက်အကူပြုရေးဒီမိုကရေစီအင်အားစုများနှင့်
လူမျိုးစုအဖွဲ့အစည်းများပူးပေါင်းဆောင်ရွက်၍လူမျိုးစုအဖွဲ့အစည်းများပူးပေါင်း၍စည်ရေးလှုပ်ရှားမှုများပြုလုပ်ရေးအခြေခံဥပဒေရေးဆွဲရေးနှင့်ပြည်တွင်းနိုင်ငံရေးအခြေအနေများကိုဆွေးနွေးခဲ့ကြသည်ကိုသိရှိရကြောင်းဆက်လက်၍2003ခုနှစ်ဖေဖော်ဝါရီလတွင်ထိုင်းနိုင်ငံမဲဆောက်မြို့၌ဗမာပြည်ကွန်မြူနတီပါတီလက်ကျန်အဖွဲ့မှကိုစလဲចောင်းသားမိခံ ABSDN အကြံဖတ်တောင်းကျမ်းသူဖွဲ့မှကိုစလဲလူပေါင်းတဲ့ဒီမိုကရက်တစ်ပါတီDPNS မှာကိုစလဲပြည်ပြည်အမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD AA မှာကိုစလဲများတွေ့ဆုံပြီးအစည်းအဝေးပြုလုပ်ခဲ့ကြောင်းရင်းအစည်းအဝေးတွင်ပြည်တွင်းလူထုစုပူအောင်ကြမှုများပေါ်ပေါက်စေရန်ရည်ရွယ်သည့်လူထုတိုက်ပွဲစီမံချက်ငူကြမ်းဆောင်ကိုဆွေးနွေးပြုစုခဲ့ကြောင်းမေတွင်ကျင်းပမည့်အထူးအစည်းအဝေးတွင်ရင်းစီမံချက်မူကြမ်းအားအတည်ပြုမည်ဖြစ်ကြောင်းရင်းစီမံချက်မူကြမ်းအားပြည်တွင်းပြည်ပစန့်ကျင်ဘက်အဖွဲ့အစည်းများသို့ဖြန့်ဝေရန်စီစဉ်ခဲ့သည်ကိုသတင်းများရရှိခဲ့ကြောင်းမေ22ရက်နေ့တွင်ထိုင်းနိုင်ငံချင်းမိုင်မြို့၌လူထုတိုက်ပွဲစီမံချက်မူကြမ်းနှင့်ပတ်သက်၍အစည်းအဝေးတစ်ရက်ကျင်းပပြုလုပ်ခဲ့ကြောင်းရင်းအစည်းအဝေးတွင် KNU အကြံဖတ်တောင်းကျမ်းသူဒုဥက္ကဋ္ဌဗိုလ်မြခေါင်းဆောင်၍ KNU မှဖာရူမန်ရှာမန်ငိမ့်မောင် DBNS လူပေါင်းတဲ့ဒီမိုကရက်တစ်ပါတီမှအောင်မိုးစော် AAP ရခိုင်တောင်းကျမ်းသူဖွဲ့မှခိုင်ဆိုးနိုင်အောင် ABSDN ចောင်းသားမိခံတောင်းကျမ်းသူဖွဲ့မှတန်ကယ် NDA ပြည်ပြည်မျိုးသားဒီမိုကရေစီဖွဲ့ချုပ်မှတရောင်တို့ပါဝင်စုစုပေါင်း50ဦးခန့်တက်ရောက်ခဲ့ကြောင်းရင်းအစည်းအဝေးတွင်လူထုတိုက်ပွဲစီမံချက်မူကြမ်းဆွေးနွေးပြီးလူထုတိုက်ပွဲများအရှိန်ဟုန်မြင့်တင်ရေးစီရေးလုပ်ငန်းများအရှိန်မြင့်တင်ရေးကုလသမဂ္ဂပါဝင်နိုင်ငံတကာတိုင်းဝိုင်းသို့ထိုးဖောက်ရေးနိုင်ငံတကာကမ်ပိန်းများကိုတိုးမြင့်ဆောင်ရွက်ရေးတို့ကိုသဘောတူဆုံးဖြတ်ခဲ့ကြောင်းရှေ့လုပ်ငန်းစဉ်များအားဖွဲ့စည်းလိုက်အကောင့်ထည့်ဖို့ဆောင်ရွက်ရေးအတွက်ဆွေးနွေးခဲ့ကြသည်ကိုသတင်းရရှိခဲ့ကြောင်းရှင်းသို့သတင်းများရရှိခဲ့ပြီးနောက်အကြံဖတ်တောင်းကျမ်းသူများနှင့်စန့်ကျင်ဘက်အဖွဲ့အစည်းများသည်စည်ရေးလှုပ်ရှားမှုများမြင့်တင်ခြင်းအကြံဖတ်ဖောက်ခွဲမှုလုပ်ငန်းများအားတို့မြင့်ဆောင်ရွက်လာခြင်းများပြုလုပ်လာသည်ကိုတွေ့ရှိရကြောင်းအေဗီလာ22ရက်နေ့တွင် BBC အတန်လွင့်ထဏာနှင့်အမေးအဖြေပြုလုပ်ရ၌ KNU မှဖာရူမန်ရှာကိုတိုင်စီရေးနှင့်ဖောက်ခွဲဖြစ်စီရေးလုပ်ငန်းများတို့မြင့်ဆောင်ရွက်မည်ဖြစ်ကြောင်းထုတ်ဖော်ပြောဆိုခဲ့သည်ကိုတွေ့ရှိရကြောင်းအစံဖတ်တောင်းကျမ်းသူဖွဲ့များ၏ဖောက်ခွဲဖြစ်စီရေးနှင့်အစံဖတ်လုပ်ရများနှင့်ပတ်သက်ပြီးအေဘယ်25ရက်နေ့မေ10ရက်နေ့မေ26ရက်နေ့များတွင်ပြုလုပ်ခဲ့သည့်သတင်းစာရှင်းလင်းပွဲများ၌အသေးစိတ်ရှင်းလင်းပြောကြားခဲ့ပြီးဖြစ်ကြောင်း KMU ဗိုလ်များဦးဆောင်ပြီး NCUB ကိုယ်စားလှယ်များတက်ရောက်သည့်အရေးပေါ်အစည်းအဝေးတရားထိုင်းနိုင်ငံအတွင်းတွင်ဇွန်3ရက်နေ့မှ9ရက်နေ့ထိပြုလုပ်ခဲ့ကြောင်းရင်းအစည်းအဝေးမှာ KNU ခေါင်းဆောင်တူဖြစ်သောကာမလာတော်နိုင်ငံရေးအန်တူမှုကော်မတီဥက္ကဋ္ဌဖြင့်တာဝန်ပေးခဲ့ကြောင်းပြည်တွင်လူထုစုပူအောင်ကြွားမှုဖြစ်အောင်ရေတိုရေရှည်စီမံကိန်းများချမှတ်ခဲ့ကြောင်းပြည်တွင်သို့ UG များဆီလူချင်း UG ကေတာများမွေးမြူခြင်းဖောက်ခွဲရေးအထောက်အကူပစ္စည်းများပေးပို့ခြင်းဖောက်ခွဲရေးသင်တန်းများပို့ချခြင်းရန်ကုန်မန္တလေးပြည်ပကိုမော်လမြိုင်မြို့များအခြေခံဒေသဖြစ်သတ်မှတ်ခြင်းဆက်သွယ်ရေးလမ်းကြောင်းများထူထောင်ခြင်းများပြုလုပ်ရန်စီစဉ်ခဲ့သည်ကိုသိရှိရကြောင်းအကြံဖတ်တောင်းကျမ်းသူများနှင့်စန့်ကျင်ဘက်အဖွဲ့အစည်းများ၏အစည်းအဝေးများမှသဘောတူဆုံးဖြတ်ချက်များ၎င်းတို့၏ရည်ရွယ်ချက်များလက်တွေ့လှုပ်ရှားဆောင်ရွက်မှုများပေါ်လုံခြုံရေးလိုအပ်မှုအရမျက်ခြေမပြတ်စုံစမ်းထောက်လှမ်းဖော်ထုတ်ခဲ့ရာ2003ခုနှစ်ဇူလိုင်လ16ရက်နေ့တွင်30မျိုးလမ်းမလမ်းနေပါဦးသိန်းဝင်းဤသာဇာနိုင်ထွန်းခါဖြူလေးနှင့်မင်းလာဦးပြီးတော်သာလေးလမ်းနေပါဦးတက်မောင်ဦးဤသာစော်မျိုးထက်ခါစောစောတို့နှုတ်ဦးအားဖောက်ခွဲရေးပစ္စည်းများဖြစ်သည့် C4 ရမ်းများလီပြားစနက်တန်ကြိုးတစ်ချောင်းဘောပင်ပုံတံပြုတ်လုထားတဲ့ဘုံတလုံးတို့နဲ့တူဖော်ထုတ်ဖန်းစီရမိခဲ့ကြောင်းရင်းတို့နှုတ်ဦးအားစစ်ကြောဖော်ထုတ်ချက်ရာ1989ခုနှစ်အောက်တိုဘာလ၌မြမလီချောင်းပိုင်လီရင်အားပြန်ပေးဆွဲခဲ့သူစန်းနိုင်ခါရဲတီဟာသည့်2003ခုနှစ်ဧပြီတွင်ပြည်တွင်းသို့အမျိုးသမီးတို့နဲ့တူမင်းမရှာအောင်ဆောင်၍ဝင်ရောက်လာက30မျိုးရှိမိဘများနောက်သို့ရောက်ရှိခဲ့ကြောင်း
စားနိုင်ခါရဲတီဟာသည်၎င်း၏တူတော်ဆက်သူစားနိုင်ထုံးခါဖြူလေးနှင့်တွေ့ဆုံကဖောက်ခွဲပျက်စီး၏လုပ်ငန်းများလုပ်ကိုင်ရန်စီယုံခဲ့ကြ၎င်းတို့နှုတ်သည်မန္တလေးမြို့နှင့်စံတော်ရှင်စိုက်ထီးရိုးစီတော်သို့တွားရောက်ခဲ့ကြရင်းတို့တွားရောက်စဉ်စားနိုင်ခါရဲတီဟာထံတွင်ပါရှိလာသောချိန်ကဲ့မိုင်းနှလုံးအားမန္တလေးပြည်ပဆိုင်ရာလေစိတ်နှင့်စံတော်ရှင်စိုက်ထီးရိုးစီတော်ရင်းမြေမော်တို့တွင်ဖောက်ခွဲဖြစ်စီရန်စီစဉ်ခဲ့တော်လေအခွင့်မသာခဲ့သည့်ဖြင့်30မျိုးသို့ပြန်လာခဲ့ကြောင်းယင်းနောက်ဇာနိုင်ထွန်းခါဖြူလီအားချင်းကိုက်ဘုံအုံပြုနေရာတင်ကြားပြသပေးခဲ့ပြီးယခုတင်းဆဲရမည်သည့်ချင်းကိုက်မိုင်းနှလုံးနှင့်ဘောပင်ဘုံအားပေးရခဲ့ကြောင်းဖောက်ခွဲဖြစ်စီရေလုံငန်းတွင်အုံပြုရန်အသုံးစိတ်ငွေကျပ်6000ကိုလည်းထုတ်ပေးခဲ့ကြောင်းအဓိကပြမှတ်ဖြင့်ကဘာလေခီးတယ်များမြန်မာနိုင်ငံသို့လာရောက်လက်ပတ်လျက်ရှိသူကိုဟန်တားရန်ရည်ရွယ်ချက်ဖြင့်ပကံညောင်ဦးလေးစိတ်အားဘုံထောင်ဖောက်ခွဲရန်မှာကြားခဲ့ပြီးစန်းနိုင်ခရဲတီဟာသည်ထိုင်းနိုင်ငံမဲဆောက်မြို့သို့ပြန်လည်ထွက်ခွာသွားသည်ကိုစစ်ဆေးသိရှိရကြောင်းဇာနိုင်ထွန်းခဖြူလေးသည်၎င်း၏တကယ်ချင်းဖြစ်သူဇော်မျိုးထက်ခဇော်ဇော်အားဖောက်ခွဲဖြစ်စီလုပ်ငန်းတွင်ပူးပေါင်းပါဝင်ရန်ငွေကြေးဖြင့်စီယုံခဲ့ကြောင်း၎င်းတို့နှုတ်သည်ထိုင်းနိုင်ငံရှိစန်းနိုင်ခါရဲတီဟာ၏ဖုံးနှင့်ညွှန်ကြားချက်ရရှိသည့်ဖြင့်2003ခုနှစ်မေ18ရက်နေ့တွင်ပကံညောင်ဦးမြို့သို့တွားရောက်ခဲ့ကြောင်းပကံညောင်ဦးလေစိတ်အားဖောက်ခွဲရန်စီစဉ်ခဲ့တော်လဲအချိန်တွင်ပေးသည့်ဖြင့်မေ21ရက်နေ့တွင်ပကံရှိဟောင်းသုတေသနပြတိုင်အပေါ်ဆုံးတနိုင်ချင်းကိုက်မိုင်အားထောင်ခဲ့ကြောင်း၎င်းမိုင်အားမိမိလုံခြုံရေးတပ်ဖွဲ့ဝင်များကပောက်ကွဲမှုဖြစ်ပွားမီအချိန်မီတွေ့ရှိရှင်းလင်းနိုင်ခဲ့ကြောင်း2003ခုနှစ်ဇွန်26ရက်နေ့တွင်၎င်းတို့နှုတ်သည်ဂျိုးပင်ကောင်မြို့၌တင်ဆဲထားသောကြံရှိသည့်ချင်းကိုက်မိုင်တလုံးအားတက်ဆင်ယူဆောင်ကရန်ကုန်မြို့သို့လာရောက်ခဲ့ကြောင်းမင်္ဂလာဆေးတွင်မိုင်းထောင်ဖောက်ခွဲရန်နေရာရွေးချယ်ခဲ့ပြီးထိုင်းနိုင်ငံမဲဆောက်မြို့ရှိစန်းနိုင်ခါရဲတီဟာနော်အေးမာတို့နှင့်ဖုံးဆက်သွယ်ပြုလုပ်၍လုပ်ငန်းအသုံးစိတ်ငွေတောင်းခံခဲ့ကြောင်းစန်းနိုင်တို့မှငွေပို့ပေးနိုင်ခြင်းမရှိသဖြင့်မင်္ဂလာစည်းအားမိုင်းထောင်ခြင်းပြုလုပ်သည်ပဲစောင့်ဆိုင်းနေခဲ့ကြောင်းယင်းသို့စောင့်ဆိုင်းစဉ်ဇူလိုင်လ19ရက်နေ့တွင်ရန်ကုန်မြို့တော်ခမ်းမနှင့်တရေကောင်စစ်တီဗိမာန်မင်္ဂလာစည်းတို့၌မိုင်းထောင်ဖောက်ခွဲဖြစ်စီရန်နေရာရွေးချယ်လေ့လာမှုများပြုလုပ်ခဲ့ကြောင်း၎င်းနောက်30မျိုးသို့ပြန်သွားခဲ့ကြောင်းစာနိုင်ထုံးခေါ်ဖြူလေးသည်ဇူလိုင်လ14ရက်နေ့တွင်စန်းနိုင်ခါရဲတီယာနှင့်နော်အေးမာတို့၏ညွှန်ကြားချက်အရရန်ကုန်မြို့သို့လာရောက်ခဲ့ကြောင်းယင်းနောက်ဇူလိုင်19ရက်တွင်ရန်ကုန်မြို့၌ဖောက်ခွဲဖြစ်စီရေလုပ်ငန်းဆောင်ရွက်ရန်စီစဉ်နေစဉ်ဇူလိုင်16ရက်နေ့၌တပ်မတော်ထောင်လိုင်းတပ်ဖွဲ့ဝင်များကဖမ်းဆီးရမိခဲ့ပြီး၎င်းနှင့်ပူးပေါင်းဆောင်ရွက်ခဲ့သူဇော်မျိုးထက်ခါဇော်ဇော်နှင့်ဖောက်ခွဲဖြစ်စီရေပစ္စည်းများအားဖော်ထုတ်သိမ်းဆည်းရမိခဲ့ခြင်းဖြစ်ကြောင်းယင်းဖောက်ခွဲဖြစ်စီရေလုံငန်းများအားစီစဉ်ညွှန်ကြားခဲ့သူစန်းနိုင်ခေါ်ရဲတီဟာသည်1988ခုနှစ်အရေးခင်းကာလ၌30မျိုးတမအသင်းဆိုင်နှင့်ပါတီယူနစ်ယုံများတင်ပိုက်ရာတွင်ပါဝင်ခဲ့သူဖြစ်ကြောင်း30မျိုးမြန်မာနိုင်ငံရဲတပ်ဖွဲ့မှတရားခံပြေးဖြင့်အမှုဖွင့်ထားသူဖြစ်ကြောင်း၎င်းသည်1988ခုနှစ်တွင်တောခိုခဲ့ပြီးပြည်ပရောက်စန်းကျင်ဘက်အဖွဲ့အစည်းဖြစ်သည့်ဒီမိုကရေစီအင်အားစုများစီးလုံးညီညွတ်ရေးတပ်ပေါင်းစုဒါညတာအဖွဲ့တို့ရောက်ရှိကာဖောက်ခွဲရေးတင်တန်းများတက်ရောက်တင်ကြားခဲ့သူဖြစ်ကြောင်း၎င်းသည်1989ခုနှစ်အောက်တိုဘာလ6ရက်နေ့တွင်ဗိမ်မြို့မှရန်ကုန်မြို့သို့ထွက်ခွာလာသည့်မြမလေကြောင်းပိုင် F28 လေယာဉ်အားတစ်လင်ခါရဲရင်နှင့်တူထိုင်းနိုင်ငံသို့ပြန်ပြီးဆွဲခဲ့သူဖြစ်ကြောင်း၎င်းတို့နှုတ်သည်1993ခုနှစ်စက်တင်ဘာလတွင်မြမကြောင်သားများကဘာမှအာယုံဆိုင်လာစီရန်ငြိမ်သက်နေသည့်နိုင်ငံရေးအတိုင်းဝန်းကိုလှုပ်ဆော်ရန်နိုင်ငံရေးလှုပ်ရှားမှုအရှိန်မြင့်တင်ရန်အတွက်ဖောက်ခွဲဖြက်စီရေးလုပ်ငန်းတစ်ခုလုပ်ကင်ရေးညှိနှိုင်းတိုင်ပင်ခဲ့ကြောင်းလိုအပ်သည့်ဖောက်ခွဲဖြက်စီရေးပစ္စည်းများအား KMU အကြံဖတ်တောင်းကျမ်းသူများမှပံ့ပိုးပေးခဲ့ကြောင်းထို့သောစီစဉ်ဆောင်ရွက်နေစဉ်1993ခုနှစ်နိုဝင်ဘာလ23ရက်နေ့တွင်ဘန်ကောက်မြို့၌စန်းနိုင်ခေါ်ရဲတီဟာထိုင်း TG305R 1990ပြည့်နှစ်နိုဝင်ဘာလ10ရက်နေ့တွင်အိန္ဒိယနိုင်ငံသို့
ပြန်ပြီးဆွဲရတွင်ပါဝင်ခဲ့သူမြစောခါရဲရင်အောင်တန်ထေမမောင်တို့လေးဦးအားထိုင်းရဲမှဖောက်ခွဲပစ္စည်းများနဲ့တူတွေ့ရှိဖမ်းဆီးရေးယူခဲ့ကြောင်းစံနိုင်ခေါ်ရဲတီဟာသည်1998ခုနှစ်ဖေဖော်ဝါရီ29ရက်နေ့တွင်ထိုင်းနိုင်ငံတောင်ပိုင်းတွင်ပြန်လည်လွတ်မြောက်လာပြီးမဲဆောက်မြို့တွင်ခြေပြူကKMU အစံဖက်တောင်းကျမ်းသူပါဝင်စန်းကျင်ဘက်အဖွဲ့အစည်းများနဲ့ဆက်လက်ပူးပေါင်းလှုပ်ရှားဆောင်ရွက်ခဲ့ကြောင်း၎င်းသည်မဏိခေါ်တင်းတင်းလိုင်းဆိုသူအမျိုးသမီးတူနှင့်တူပြည်တွင်းသို့လျှို့ဝှက်ဝင်ရောက်လာကယခုနှစ်မတ်လ29ရက်နေ့တပ်မတော်နေ့တွင်ရန်ကုန်မြို့မဟာဗန္ဓုလပန်းကြံတွင်ချင်းကိုက်ပုံတလုံးဘူဆွန်ပတ်လန်းဆက်သွယ်ရေးအချင်းဤတွင်ချင်းကိုက်မိုင်းတလုံးအား၎င်းတို့ကိုယ်တိုင်စီစဉ်မိုင်းထောင်ခဲ့ခြင်းဖြစ်ကြောင်းမဟာဗန္ဓုလပန်းကြံအတွင်းထောင်ခဲ့သောမိုင်းမှာမိမိတို့လုံခြုံရေးတပ်ဖွဲ့ဝင်များကမပေါက်ကွဲမီတွေ့ရှိရှင်းလင်းနိုင်ခဲ့ပြီးဘူဆွန်ပလန်ဆက်သွယ်ရေးအစ်ချိန်ဤထောင်ခဲ့သောမိုင်းမှာပေါက်ကွဲ၍စီပင်ဝန်ထမ်းတို့သေဆုံး၍သုံးဦးဒဏ်ရာရရှိခဲ့ကြောင်း၎င်းတို့တို့သည်ရန်ကုန်မြို့တွင်မိုင်းထောင်ပြီးနောက်30မျိုးရှိ၎င်း၏မိဘများထံသွားရောက်ခဲ့ပြီးဇာနိုင်ထွန်းခေါ်ဖြူလေးနှင့်တွေ့ဆုံကအထက်ပါအတိုင်းစီစဉ်ခဲ့ခြင်းဖြစ်သည်ကိုသိရှိရကြောင်း2003ခုနှစ်မေလဆန်ပိုင်းတွင်ထိုင်းနိုင်ငံမဲဆောက်မြို့တွင်ခြေပြူလှုပ်ရှားလျက်ရှိသော KMU အကြမ်းဖက်တောင်းကျမ်းသူဖွဲ့မှအထွေထွေအတွင်းမူဖားထုမန်ရှာနှင့်နော်ယီမှ DPS ဥက္ကဋ္ဌအောင်မိုးစော် ABSDR ဒုဥက္ကဋ္ဌကျော်ကိုတို့တွဲဆောင်ညီနိုင်စီစဉ်ချက်ရလူထုတိုက်ပွဲစီမံချက်ပါပြည်တွင်းတွင်ဖောက်ခွဲဖျက်ဆီးရေးလုပ်ငန်းများပြုလုပ်ရန်အတွက်ဖောက်ခွဲဖျက်ဆီးရေးသမားများနှင့်အတူဖောက်ခွဲပစ္စည်းပစ္စည်းများပို့ဆောင်စီစဉ်နေသည်ကိုသိရှိရကြောင်းရင်းတို့၏စီစဉ်မှာအာဇာနည်နေ့တွင်ရန်ကုန်မြို့၌နေရာရှိနေရာဘုံခွဲရန်စီစဉ်ရှိသည်ကိုသတင်းများရရှိခဲ့ကြောင်း၎င်းသတင်းများအရဖောက်ခွဲသမားများအားစုံစမ်းဖော်ထုတ်ခဲ့ရာဇူလိုင်18ရက်နေ့တွင်ဂေါ်ဂရိတ်မြို့နယ်ကန်နီယော်နေဘာဦးချိုင်သာနေဝင်းခေါ်နိုင်ရခတန်ဖြူစရဲမြို့နယ်ငပကြည်ရွာဘာဦးအောင်စိန်သာမျိုးထွေးခေါ်ချင်းခကောင်မော်လမြိုင်မျိုးမြန်သာယာမျိုးတဲ့လကုံးအိမ်လန်းနေပါဥပိုလ်ကြီးသာအောင်လွန်ဘကိုးမျိုးဟင်းသာကုံးရဲ့မွန်ဆန်ပြငါးလန်းနေပါဦးထောင်ပေးဤသာရွှေမန်းခါစေယာဦးဘကိုးမျိုးစကူရက်ကွက်ဟင်းသာကုံးရဲ့မွန်ဆန်ပြကိုလန်းနေပါဦးထွန်းရှင်ဤသာတန်ထွန်းရှံကုံးမျိုးတကုံမျိုးတက်တောင်ပိုင်းအမှတ်45ရက်ကွက်စိုက်ပျိုးရေးတလန်နေပါဦးမြထွန်းဤသာမျိုးချစ်တို့6ဦးအားတာဝင်မျိုးနယ်ကြောင်မြောင်အထက်ရက်ကွက်မလွကုံလန်းတိုက်မှတ်4ပထမဓာတ်တွင်ဖောက်ခွဲရေးပစ္စည်းများဖြစ်သည့် C4 နှင့် TND ရမ်းများဖြင့်ပေါင်းစပ်ပြုလုပ်ထားသောထမင်းဘူးတွင်ထည့်သွင်းထားသည့်ချိန်ကိုက်မိုင်းနှလုံးအဖုံးဖွင့်လျင်ပေါက်ကွဲမီဓာတ်ပုံအေဗန်မိုင်း3လုံးသောသုံးကုမာဘူးဖြစ်ပြုလုပ်ထားသည့်ချင်းကိုက်မိုင်းနှလုံးထိုင်းနိုင်ငံဒေသန္တရလုံ6လုံးပြုပုံတရန်တနတ်အတူနှစ်လက်လက်ပြဘုံ3လုံးလုံးနဲ့တူဖန်းစီရာမီခဲ့ကြောင်းရင်းတို့ဟာစစ်ကြောကြရယခုသိန်းစဲရာမီသည့်ဖောက်ခွဲဖြက်စီရေးပစ္စည်းများသည့်လူလူတိုက်ပွဲစီမံချက်ပါဖောက်ခွဲဖြက်စီရေးလုပ်ငန်းများအကောင့်တွေဖော်ရန်အတွက် KNU အထွေထွေတွင်ရင်မူဖထူမန်ရှာနော်အီမာတို့မှစီစဉ်ပြဖို့သည့်ဖောက်ခွဲရေးပစ္စည်းများဖြစ်ကြောင်းသိရှိရကြောင်းဆိုပါဖမ်းမိသည့်ဖောက်ခွဲသမားများသည်ဇူလိုင်19ရက်နေ့တွင်ရန်ကုန်မြို့သို့ရောက်ရှိခဲ့ပြီးဇူလိုင်19ရက်နေ့တွင်ရန်ကုန်မြို့၌အနည်းဆုံး9နေရာဖောက်ခွဲဖြက်စီးရေးပြုလုပ်ရန်ကြံရွယ်ခဲ့ကြောင်းစစ်ကြောရရှိခဲ့ကြောင်း၎င်းတို့သည်ဇူလိုင်16ရက်နေ့တွင်နိုင်ငံတော်အေဂျင့်တရားရေးနှင့်ဖွံ့ဖြိုးရေးကောင်စီဝင်တို့၏နေအိမ်များဖောက်ခွဲဖြက်စီးရေးပြုလုပ်ရန်လီလာကြည့်ရှုခဲ့သည်ကိုသိရှိရကြောင်းဆိုပါဖောက်ခွဲသမားများအားဇူလိုင်19ရက်နေ့တွင်ဖောက်ခွဲပျက်စီးရေးပြုလုပ်ရန်တိုင်ပင်ဆွေးနွေးနေစဉ်အထက်ပါအတိုင်းဖမ်းဆီးရမိခဲ့ခြင်းဖြစ်ကြောင်းဖမ်းဆီးရမိသူများအားဆက်လက်စစ်ကြောဖော်ထုတ်ချက်ရဖော်ပြပါဖောက်ခွဲရေးသမားများနှင့်ပြည်ပရောက်စန့်ကျင်ဘက်အဖွဲ့အစည်းများဆက်သွယ်၍လူထုတိုက်ပွဲစီမံချက်ပါ UG လုပ်ငန်းများအားလောက်ကင်ဆောင်ရွက်လျက်ရှိသောဘကိုးမျိုးဟင်းသာကုံ18ရက်ကွက်မာကလန်နေဘာဦးသိမ်းမောင်ဤသာမင်းကြီးခနိုင်မင်းကြီးဘကိုးမျိုးနန်းတော်ရရဲ့အလင်းရောင်တရက်ကွက်6လန်နေဘာဦးဦးမောင်ဤသာအေးမြင့်
ဗဟန်းမြို့နယ်ဘိုးစိမ်မန်ရက်ကွက်အနောက်မြင်းမြန်ကွင်းလမ်းနေဘာဥကိုလေးဤသာတက်စော်ခါဇော်တက်ထွေးတို့သုံးဦးအားထပ်မံဖော်ထုတ်ဖန်စီရမိခဲ့ကြောင်းရင်းတို့အားစစ်ကြောဖော်ထုတ်ချက်အရ ABSDM မှာဘဟုဥဆောင်ကော်မတီဝင်ဆင်းရှိလွမ်းနီခါကြော်ကြော်အတ္တီယူပြီးမှမောင်မောင်ခါပြည်သိညွန့်ဝေDBNS မှာအောင်မိုးစော်နဲ့ဆက်တွေကပြည်တွင်းမှာဖြစ်ပေါ်နေသည့်သတင်းများမဟုတ်မမှန်လှုပ်ကြံ၍သတင်းပြပိုခြင်းများဆောင်ရွက်ခဲ့သည်ကိုသိရှိရကြောင်း KNU ကရင်စံဖတ်တောင်းကျသူအဖွဲ့ကဥဆောင်ပြီး SURA KNPP AAP CNF ABSDN ကျောင်းသားမိခံအစံဖတ်တောင်းကျသူအဖွဲ့ NLD ပြည်ပြည်အဖွဲ့လူပေါင်းတဲ့ပါတီအဖွဲ့စသည့်အဖွဲ့စည်းများဟာ2000ခုနှစ်နှစ်ကုန်ပိုင်းကစပြီးအစည်းအဝေးများပြုလုပ်ခါစည်ရေးနိုင်ငံရေးလှုပ်ရှားမှုများပုံမူတိုးမြှင့်လှုပ်ဆောင်ခဲ့ကြောင်းပြည်တွင်း၌လူထုစုဘူးအုံကြွမှုဖြစ်အောင်လူထုတိုက်ပွဲစီမံချက်ရေးဆွဲခဲ့ကြောင်းလူထုတိုက်ပွဲစီမံချက်ထဲတွင်ပြည်ပြည်စင်ဝင်ဤ NCGUB အဖွဲ့ဗိုလ်များဦးဆောင်သော NCUB အင်အားစုများ NLD မြေပေါ်နိုင်ငံရေးအဖွဲ့စည်းများငင်းရည်ဖွဲ့စည်းများ၊ကျောင်းသားလူငယ်များ၊ယဟန်တန်ကားအလုသမာ၊လယ်သမာ၊အသိပညာရှင်၊အတတ်ပညာရှင်များအားတိုက်ပွဲအင်အားစုဖြင့်သတ်မှတ်ကြောင်း NLD ပါတီမြေပေါ်နိုင်ငံရေးပါတီများကလူထုလှုပ်ရှားမှုကိုထောက်ခံပူပေါင်းပါဝင်လာရေးနှင့် NCUB, NLD နှင့်ပြည်တွင်းနိုင်ငံရေးအင်အားစုများ၊ငင်းရည်ဖွဲ့စည်းများ၊နိုင်ငံတကာအင်အားစုများနှင့်ဆက်ဆက်ဆောင်ရွက်သားရန်လည်းရည်ရွယ်ထားရှိသည်ကိုပါပါရှိကြောင်းယခုဖန်စီရမိသည့်ဖောက်ခွဲဖြက်စီရေးသမားများသည်လူထုတိုက်ပွဲစီမံချက်ကိုအကောင်အထည်ဖော်ရန်ဆေလွတ်ခြင်းဖြစ်ကြောင်းဖောက်ခွဲဖြက်စီရေးတစ်ခုတည်းမဟုတ်ကြောင်းပြည်တွင်း၌လူထုစုဘူးအောင်ကြောင်းမှုပေါ်ပေါက်လာရေးအတွက်ယူကြီးဖြင့်လှုပ်ရှားရန်အစီအမံများအဆက်အသွယ်များပြုလုပ်နေသည်ဆိုတာလည်းတွေ့ရကြောင်းဤစီမံသည်ပြည်တွင်းက NLD နှင့်ချိတ်ဆက်ပြီးလူထုကိုလမ်းပေါ်ရောက်အောင်စုဘူးလှုပ်ရှားမှုဖြစ်အောင်ရည်ရွယ်ပြီးလှုပ်ခြင်းဖြစ်ကြောင်းဤစီမံများနှင့်ပတ်သက်၍ပြည်တွင်းကဒေါ်ဆန်းစုကြည်နှင့် NLD ခေါင်းဆောင်များသိသလားမသိဘူးလားအခြေဆက်တွေရှိလားမရှိဘူးလားဆိုသည်မှာကာကံရှင်များသာအသိဆုံးဖြစ်ပါလိမ့်မည်ဖြစ်ကြောင်းစသဖြင့်သတင်းစာရှင်းလင်းပွဲကြီးကိုကျင်းပသွားခဲ့လေသည်အင်မတန်ကြီးကျယ်တဲ့သတင်းစာရှင်းလင်းပွဲကိုဇူလိုင်26ရက်နေ့တို့ဂျေးမုံသတင်းစာတွေတွင်ထည့်သွင်းခဲ့သလိုထိုချင်းကစေဆိုးရာဤဝါဒဖြန့်ချီဆောင်းပွားများကိုပင်တိုင်ရေးသားပေးခဲ့သောချင်းသားမှုပင်ကတကြိတ်သေးတညံသေးဟူသောဆောင်းပွားဖြင့်ထိုသတင်းစာရှင်းလင်းပွဲကိုအကောင်းဆုံးဇက်ဖို့လုပ်ပေးခဲ့တယ်။ထိုဆောင်းပွားထဲတွင်ပြည်တွင်းပြည်ပအဖြစ်သမားများက56နှစ်မြောက်အာဇာနည်နေ့တွင်ရန်ကုန်မြို့၌နေရာ9နေရာခွဲ၍ဖောက်ခွဲဖြက်စီရန်ကြံစည်မှုကိုတက်မတော်ထောင်းလိုင်းရေးမှာဖော်ထုတ်ခဲ့ပြီးဖောက်ခွဲဖြက်စီသမား12ဦးကိုဖမ်းဆီးရရှိခဲ့တယ်လို့ဆိုတယ်။ဆောင်းမရှင်ကအာဇာနည်နေ့ကိုချိန်ကိုက်သတ်မှတ်ပြီးပြည်တွင်းပြည်ပအဖြစ်သမားတွေလှုပ်ရှားဆောင်ရွက်ခဲ့တာဟာနှစ်ကြိမ်မြောက်ရှိခဲ့ပြီး52နှစ်မြောက်အာဇာနည်နေ့ကလည်းစူပူစံဖတ်မှုကိုဒီမိုကရေစီအင်အားစုတွေကလှုပ်ဆောင်ခဲ့တယ်လို့ဆိုပြန်တယ်။ထို့မြောက်မကပဲဒီပဲရင်ရခင်ကြောင့်အကြေကျုပ်ဖန်စီခံရတဲ့ဒေါ်ဆန်းစုကြည်နဲ့သူ၏ပါတီ NLD ကိုလည်းမတော်မတရားဆွဆဲချက်တွေကိုဒီဆောင်းပါးထဲမှာထည့်သွင်းထားပါတယ်။အထူးသဖြင့်ထိုချင်းကဖုန်းကိုကြီးထွားနေသောနာဖာအတွင်းမှုတက်ဘိုးစိုးကြီးခင်ညုံကနိုင်ငံရေးအခမ်းအနားများပြုလုပ်ရာတွင်မူလပထမ၌အာဇာနည်နေ့ကိုပါသတ်မှတ်ထားခြင်းမရှိတော့လေဒေါ်စုကြည်ပဝန်းကျင်တွင်ဝင်းရံလျက်ရှိကြသည့်လက်ဝဲဆန်သောအာနာဖီဆန်ရေးပုဂ္ဂိုလ်တချို့၏စိတ်ဆော်မှုဖန်တီးမှုကြောင့်အာဇာနည်နေ့ကိုလည်းနိုင်ငံရေးအထိတ်မှတ်ဖြစ်ကျင်းပရန်တင်ကြောင်းပြောဆိုခဲ့ရမှာအာဇာနည်နေ့သည်လည်းနိုင်ငံရေးလှုပ်ရှားမှုဖြင့်ဆောင်ရွက်ရန်တတ်မှတ်စီစဉ်လာခဲ့ခြင်းဖြစ်ကြောင်းဒေါ်စုကြည်အာနာဖီဆန်ရေးလှုပ်ရှားမှုအားအရှိန်ဟုန်မြင့်တင်ဆောင်ရွက်ရာတွင်အာဇာနည်နေ့အခမ်းအနားကိုတိုက်ပွဲအခြေခံဖြင့်အသုံးပြုခဲ့ကြောင်းဖော်ပြပြီးဒီမိုကရေစီအင်အားစုများကိုပုံဖြတ်ခဲ့လေတယ်2023အကောင်းဆုံးဇက်ဘူကျွန်တော်တို့ကိုဟောက်ခွဲဖြက်စီးသမားများဖြင့်ကမုန်းတက်ပြီးတက်မတော်ထောင်းလိုင်းကြီးကဖော်ထုတ်ဖန်ဆင်းမိကြောင်းသတင်းစာရှင်းလင်းပွဲကျင်းပပြုလုပ်ခဲ့သည့်သတင်းနယ်တရက်ထဲချင်းသားမူပင်ကဒ
တစ်စိတ်တည်းတညာနဲ့စောင်းမကိုဖော်ပြနှံခဲ့တာကလည်းအံဩကုန်နိုင်ပွဲပါပဲ။ချင်းစားမှုပင်စောင်းမထဲမှာအဓိကပြစ်မှတ်ကတော့ဒေါ်ဆန်းစုကြည်ဖြစ်ပြီးသူတို့ဤရေးသားနေကြထုံးစံတိုင်းနာမည်ကိုအဖျားဆွ၍ဒေါ်စုကြည်လို့သာဖော်ပြခဲ့ပါတယ်။သူဤစောင်းမထဲတွင်1989ဇူလိုင်19ရက်နေ့တွင်ကြာရောက်သည့်အာဇာနည်နေ့အခမ်းအနားတွင်ဒေါ်စုကြည်နှင့် NLD ပါတီသည်အေးချမ်းချမ်းအလေးပြုနိုင်ရေးအတွက်တပါတီလင်းဆယ်ဦးသာတယောက်ဂါဝရပြုခွင့်ကိုဖီဆန်ပြီးကိုယ့်အစီအစဉ်ပြစ်ကိုတယောက်ပန်းခွေချမီကိုဒေါ်စုကြည်တူရဲကသာဆုံးဖြတ်ကလူလူအောင်ကြွအောင်ကြိုးပမ်းခဲ့သည်ဟုဆွဆွဲခဲ့ပါသည်။ထို့ပြင်အာဇာနည်နေ့ကိုအကြောင်းပြု၍လက်ဝဲအင်အားစုများနဲ့အစွန်းရောက်ဝါရီများကဒေါ်စုကြည်ကိုအုံချသွားကြောင်း1989ဇူလိုင်19ရက်နေ့ညနေ6နာရီဘူယိုရီသတင်းတွင်လည်းဒေါ်စုကြည်ကမြမတက်မတော်ကိုဖက်ဆဲဟုဆွဆွဲလှုပ်ဆော်ခဲ့ကြောင်းထို့ကြောင့်တက်မတော်ပြုတ်ကွဲပြီးလူလူအောင်ကြမှုဖြစ်ကစူပူဆန္နာပြမှုများဖြစ်အောင်လှုပ်ဆော်ခဲ့သည့်ဒေါ်စုကြည်နှင့်ဗိုလ်ချုပ်ကြီးတင်ဦးငိမ့်ကိုပုံမှန်10ခါဖြင့်အရေးယူခဲ့တော်လဲ NLD ပါတီကိုနိုင်ငံတော်ကစေတနာထားကဆက်လက်လုပ်ကင်ခွင့်ပြုခဲ့ကြောင်းကိုလည်းဆောင်းပါးတဲ့တွင်ဖော်ပြခဲ့တယ်။ဆောင်းပါး၏နောက်ဆုံးပိုင်းတွင်ဒေါ်စုကြည်နှင့် NLD ပါတီဝင်များသည်မန္တလေးနှင့်ကချင်ပြည်နယ်စီယုံရခီးစဉ်များတွင်အပြုသဘောမဆောင်ပဲအစိုးရအာဏာချက်ကိုရှာပြီးပြည်သူလူထုကိုတိုက်ပွဲဝင်ဖို့လှုပ်ဆော်ခဲ့ကြောင်းဒေါ်စုကြည်ခေါင်းဆောင်သည့် NLD ခီးသည်တွေဟာသူတို့ကိုမထောက်ခံသောဒေသခံများကိုပြစ်မှတ်ထားပြီးဒီပဲရင်ခီးစီတွင်အနောက်နိုင်ငံမှစင်စာမဲ့မော်တော်ဆိုင်ကယ်စီးလမ်းသေးကိုင်းလိုကျန်းခဲ့ရန်ခဲ့ကြောင်း NLD အဖွဲ့ရဲ့ဒီပဲရင်အရေးကြောင့်တေဆုံးဒဏ်ရာရတဲ့ပြည်သူများရဲ့အစားထိုးမရသောနှင်းနာဆုံးရှုံးမှုသည်ဘယ်ယာနည်းမျှကုစား၍မရနိုင်တော့ကြောင်းနိုင်ငံတော်ကသာအချိန်မီမထိန်သိမ်းနိုင်ခဲ့ပါကနှင်းနာဆုံးရှုံးမှုကိုအစားထိုးတောင်းခံကြမီဒေသခံများကြားတွင်ဒေါ်စုကြည်နှင့်NLD ပါတီဝင်တွေဖြစ်သည့်မတွေးရဲစရာပင်ဖြစ်နေကြောင်းဖော်ပြပြီးစေဆိုးရဤမှတ်တမ်းဆိုးဖြစ်ကြံရက်ခဲ့သောဒီပဲရင်ရေခင်အားပြားတကားဖြစ်ဖုံးအုပ်ခဲ့ပါသည်ထို့နောက်မဲဆောက်မြို့တွင်ရှိသောဗမာပြည်ကွန်မြူနစ်ပါတီ ABSDF လူပေါင်းတဲ့ဒီမိုကရက်တစ်ပါတီပြည်ပြည်မျိုးသားဒီမိုကရေစီဖွဲ့ချုပ် NLDA မှကိုယ်စားလှယ်များတွဲဆုံပြီးမြန်မာနိုင်ငံအတွင်းလူမှုစုပူအောင်ကြွမှုများဖြစ်ပေါ်စေရန်လူမှုတိုက်ပွဲစီမံချက်ရေးဆွဲပြုစုပြီးဒေါ်စုကြည်နှင့်တကြိတ်တည်းတညာနှင့်ဆောင်ရွက်ခဲ့ကြောင်းဆွဆွဲသုံးသပ်ပြခဲ့ပါသည်။ဤဆောင်ပေါင်းကိုသုံးသပ်ကြည့်လျင်တက်မတော်ထောက်လိုင်းရင်ကသတင်းစာရှင်းလင်းပွဲပြုလုပ်မှုနှင့်အချိန်ကြီးနိုင်ငံပိုင်သတင်းစာများတွင်ချင်းစားမူပင်ကဖော်ပြခဲ့ခြင်းဖြစ်ပြီးအဓိကအားဖြင့်နိုင်ငံတကာတွင်နာမည်ဆိုးထွက်ခဲ့သောဒီပဲရင်ရေခင်အားဖုံးကွယ်လိုသောရည်ရွယ်ချက်ဖြင့်ပြုလုပ်ခဲ့ကြောင်းထင်ရှားလျက်ရှိသည်။ထိုချိန်ကနိုင်ငံတော်အေဂျင့်တရားရေးနှင့်ဖွံ့ဖြိုးရေးကောင်စီနာဖာဤပြန်ကြားရေးဝန်ကြီးဌာနကိုဝန်ကြီးဖြင့်ဗိုလ်မှူးချုပ်ကျော်ဆန်းကတာဝန်ယူလျက်ရှိပြီးဒုတိယဝန်ကြီးချုပ်ဖြင့်ဗိုလ်မှူးကြီးအောင်သိန်းက၎င်းညွှန်ကြားရေးမှူးချုပ်ဖြင့်ဗိုလ်မှူးကြီးစိုးဝင်းက၎င်းဆောင်ရွက်လျက်ရှိပါသည်။တမတော်ထောက်လိုင်းရေးမှနိုင်ငံရေးသမားများနှင့်ဒီမိုကရေစီအင်အားစုများကိုအပြစ်မရှိအပြစ်ရှာပြီးအပြင်းထန်ခြေမုံနေခြင်းတွင်ပြန်ကြားရေးဝန်ကြီးဌာနကလည်းအစိုးရ၏ဝါဒဖြန့်ချီရေးရန်ရဲကိုအသုံးချကာဒီမိုကရေစီအင်အားစုများကိုသတင်းစာရဲများနေ၍နေစဉ်လိုအပုတ်ချဆောင်းပါးများကိုရေးသားဖော်ပြလေရှိသည်ထိုချိန်ကအစိုးရသတင်းစာများတွင်ဒီမိုကရေစီအင်အားစုများကိုအပုတ်ချသည့်ဆောင်းပါးများရေးသားလေရှိသည့်ကလောင်များမှာပေါ့စာကပိယကံကောင်ကီတုနီလာမောင်ပေါကျိုင်းစိုးမြကျော်ရတနာစီလွိုက်ကောနဲ့ချင်းသာမူပင်တို့ဖြစ်ကြပါဗျ။ထိုဝါရဖြန့်ချီအုပ်စုဟာလိပ်ဖြစ်ရင်တော့ခေါင်းပြူဝင်ပါဗျာ။ဆောင်းမအတွဲလိုက်နဲ့မိုးလုံးပြေမူးတာဝါရများရေးသားခဲ့ပြီးပြည်သူလူထု၏အမုန်းတရားကိုအများဆုံးရရှိခဲ့ကြသူများဖြစ်ပါတယ်။စိုးမြကျော်ဟူတဲ့ကလောင်မြီတွင်လဲစိုးမြီမှာပြန်ကြားရေးဝန်ကြီးဌာနညွှန်ကြားရေးမှူးချုပ်ဘုံမူကြီးစိုးဝင်းဟူ၍၎င်းကြော်မီမာပြန်ကြားရေးဝန်ကြီးဗိုလ်ချုပ်ကြော်ဆန်းဟူ၍၎င်းကောလာဟာလာများထွက်ပေါ်ခဲ့ပူပါれ။မြားကိုတော့ကျွန်တော်လုံးဝမသိပေ။ယခု
တကြိမ်တည်းတညံနဲ့ဆောင်းမကိုရေးသားခဲ့သည့်ချင်းချာမူပင်မှာအရသာတူးဖြစ်ပြီးယခုအခါမြန်မာနိုင်ငံသတင်းစာဆရာအသင်းအေယာဝတီတိုင်းဒေသကြီးတွင်နာယကတူဖြစ်တာဝန်ထမ်းဆောင်လျက်ရှိပါသည်သူအနေဖြင့်2012ခုနှစ်ငွေတာရီမဂဇင်းနှစ်ပတ်လည်အကောင်းဆုံးဝတ္ထုရှည်ကိုခေါင်းစည်းခြင်းတူပါတော်လဲဝတ္ထုဖြစ်ဆုရရှိခဲ့ပါသည်ထိုချိန်ကပြည်ပမှနေ၍ BBC RFA VOA DVB တို့ကနာဖာဆိုးရဤအနိုင်ကျင့်မှုအားအားနည်းချက်များဗိုလ်ချုပ်ကြီးများကိုကျိုးရှာမှုများကိုနေ့စဉ်လိုလိုစီစဉ်တင်ဆက်နေ၍ပြည်တွင်းရှိနိုင်ငံသားများမှတခဲရေဒီယိုများကိုဝယ်၍နားထောင်သူများလွန်စွာမှများပြားခဲ့ပါသည်တစားတစားဖြင့်ပြည်သူများစုမှနိုင်ငံတော်၏ဩဝါဒဖြန့်ချီရန်ညားများဖြစ်သည့်မြမအတန်မြမရုံမြင့်တန်ကြားမြောက်ရီရုတ်တန်နိုင်ငံပိုင်သတင်းစာများအားဖတ်ရှုသူနည်းပါးလာသလိုယုံကြည်မှုများလည်းကျဆင်းခဲ့ရတယ်။ထို့ကြောင့်ပြန်ကြားရေးဝန်ကြီးကမီဒီယာကိုမီဒီယာနဲ့တိုက်ဟူ၍မဟာဗျူဟာချမှတ်ပြီးတုံ့ပြန်ခဲ့ရသည့်အထိဖြစ်လာခဲ့ပါတယ်။အထူးသဖြင့်ပြည်ပခြေဆိုင်မီဒီယာများကိုဓာတ်ရိုက်တိုက်ခိုက်သောဆောင်ပုဒ်များကိုနိုင်ငံပိုင်သတင်းစာများတွင်၎င်းရုပ်မြင်သံကြားလိုင်းများတွင်၎င်းမထည့်မနေရထည့်သွင်းခဲ့ရပါတယ်။ထို့ဆောင်ပုဒ်မှာBBC လေနေသည် VOA ညာနေသည် RFA ရန်တိုက်ပေးနေသည်လေလိုင်းကြားကလူသက်သမားများနားမယောင်လေနဲ့သတိထားဟူ၍ဖြစ်ပါသည်ယခုတော့ရခိုင်ပြည်ချားရေးဝန်ကြီးတက်ခတ်ခဲ့သောပြည်ပမီဒီယာများသည်ပြည်တွင်း၌တရားဝင်အခြေစိုက်ခါသတင်းလုပ်ငန်းများကိုဆောင်ရွက်လျက်ရှိပါသည်သို့သောတစ်ချိန်ကနာဖာဆိုးရွားဝါဒဖြန့်ချီရေးအတွက်အာသွန်ခွန်ဆိုင်ဆောင်ရွက်ခဲ့ကြသောပုဂ္ဂိုလ်များမှလီလာနှင်းပြောက်တပွဲဖြစ်သွားခဲ့လေပြီ။ယခုခေတ်ကာလသတင်းစာဇာနယ်များလွန်စွာပေါ်များသောခေတ်တွင်ထိုကလောင်များနှင့်သူတို့၏ရေးသားချက်များကိုမတွေ့ရတော့ပေ။ထိုချက်ကိုကြည်ကျင်းအဖြစ်ဝါဒဖြန့်ချီလုပ်ငန်းကိုယုံကြည်မှုဖြစ်မဟုတ်ပဲကိုကျိုးစည်းပွားနှင့်အခွင့်အရေးများအတွက်ရည်ရွယ်လုပ်ကင်ခဲ့ကြောင်းတမိုင်းကသက်သေပြဆိုခဲ့ပြီးဖြစ်လေတယ်။နေရာဟောင်းသို့ပြန်ရောက်လာခြင်းကျွန်တော်တို့ကိုအောင်မင်္ဂလာကောင်းဝင်းနဲ့မြန်ချင်းဆန်တွင်ရှိသည့်ထောင်လိုင်းရီအကူနှစ်မှသည်ဟီနိုကာဂျီနဲ့ဇူလိုင်25ရက်နေ့နံနက်ပိုင်းမှာအင်းစိန်ထောင်ကိုပို့လိုက်တယ်။ဟီနိုကာဘော်တို့နှစ်ယောက်တရက်တက်ပြီးလုံခြုံရေးရဲဘော်တွေကကျွန်တော်တို့ရဲ့ဥကောင်းဘော်မှာပစိုးများဖြင့်အုပ်ထားပါဗျ။သဘောကတော့အင်းစိန်ထောင်ပို့တဲ့လမ်းတစ်လျှောက်မှာလူအမြင်မခံခြင်းဖြစ်ကြောင်းရိပ်မိနေပါဗျ။ကျွန်တော်နဲ့တူကားဘော်တွင်ပါလာသည့်ရေတွက်မှာကိုဦးဖြစ်ပြီးကြံတဲ့ရှေ့ဦးကိုကျွန်တော်လုံးဝမမြင်ဘူးပဲအဖမ်းခံရတဲ့သူတွေထဲမှာအသက်အရွယ်ကြီးတဲ့လူတွေရောလူလက်ပိုင်းတွေရောလူငယ်တွေရောမျိုးစုံပါနေတယ်ကျွန်တော်တို့ကိုအင်းစိန်ထောင်ရှိဂိတ်တကားကြီးမှခေါ်သွားပြီးအတွင်းထဲရောက်တဲ့အခါမှာတော့ပင်မထောင်ဘူးဝကြီးစီကိုကားကမောင်းပဲတွဲဘက်ထောင်ဘူးဝကိုမောင်းသွားပါတယ်ဘူးဝရောက်တဲ့အခါနှစ်ယောက်တွဲလက်ထိတ်ခတ်ထားတဲ့ကျွန်တော်တို့ကိုယောက်ကိုထောင်လိုင်းကြီးမှအင်းစိန်ထောင်ဦးစီးဌာနတာဝန်ခံရာရှိတွေထံကိုလွှဲအပ်လိုက်တယ်။ကျွန်တော်တို့အားလုံးကိုဘူဒ္ဓဂါးထဲတွင်နာမည်နဲ့တကွစည်ရင်သွင်းပြီးမှတ်ပုံတင်ပါတယ်။တယောက်ပြီးတယောက်စည်ရင်သွင်းတာကိုနားထောင်ပြီးကျွန်တော်တည့်ရသူတူတယောက်မှမပါတဲ့အတွက်အတော်လေးကိုအံ့ဩသွားတယ်။အထူးသဖြင့်ဤကိစ္စတွင်အဓိကပတ်သက်ခဲ့သောဦးမျိုးချစ်ကိုမတွေ့ရတဲ့အတွက်ကျွန်တော်ရင်ထဲတွင်မေးခွန်းများစွာရှိနေတယ်။ကျွန်တော်နဲ့အတူမှတ်ပုံတင်သည့်တရခံစင်းများတဲ့ဘကိုးသားများအများဆုံးပါဝင်နေသည်ကိုလည်းတွေ့ရတယ်။ဘကိုးမျိုးပေါ်ကရှေ့နေဦးဝေးမြင့်တရားသူကြီးဟောင်းမွန်လူမျိုးနိုင်မင်းကြီးနဲ့ရွှေမန်းခေါ်ဇေယဦးမင်းလာမျိုးကစောစောတာယာဝတီကဖြူလေးခေါ်ဇာနိုင်ထွန်းကောကရိတ်မျိုးနေနေဝင်းခေါ်နိုင်ရခတန်ဖြူစရက်မျိုးငပကြီးဝါနေမျိုးထွေးခေါ်ချင်းကကောင်မော်လမြိုင်မျိုးနေအောင်လုံးတို့ကိုကျွန်တော်နဲ့တူဖောက်ခွဲရေးလုပ်ငန်းလှုပ်ဆောင်သူများဖြစ်ထောင်လိုင်းကြီးကယူဆထားပုံရတယ်။ထို့ကြောင့်ထောင်ထဲကိုပို့တော်လဲလုံခြုံရေးကိုအထူးယူဆိုင်ပြီးပို့ခဲ့သလိုအကျဉ်းဦးစီးဌာနဝန်ထမ်းတွေအနေနဲ့လည်းကျွန်တော်တို့ကိုတာမန်ဖမ်းဆီးထားတဲ့အကျဉ်းသားတွေလိုမဟုတ်ပဲအထူးစောင့်ကြည့်ရမယ်အကျဉ်းသားတွေဖြစ်သတ်မှတ်ထားပါတယ်။အင်းစိန်ထောင်ကို၈နှစ်တွင်ကျွန်တော်ဒုတိယကြိမ်ပြန်လဲရောက်ရှိလာသည့်အခါပထမကြိမ်ဖန်းစည်းစဉ်ကနေခဲ့ရတဲ့အဆောင်နဲ့အခန်းကိုပဲပြန်လည်ရောက်ရှိလာခြင်းမှာ
တိုက်ဆိုင်မှုတစ်ခုဟုပြောလျင်မြေသူကားမှယုံကျင်စရာမရှိပေ။သို့သောအမှန်တကယ်တွင်1990ခုနှစ်ကစာရေးဆရာမောင်ဝင်းသားကိုငိမ့်ချန်းခေါ်ညီပုလေဒီဝီဘီဝင်းနန်းဟောင်းကိုမိုးအီတို့နဲ့တူနေထိုင်ခဲ့ရသောဒွဲ့ဘက်ထောင်အဆောင်တက်အခန်း3သို့ဆိုင်ဆိုင်မြဲမြဲပြန်လည်ရောက်ရှိသွားခဲ့တယ်။1990ခုနှစ်ဖမ်းခံရစဉ်ကကျောင်းသားများတန်ဃာတော်များပြည်သူ့လွှတ်တော်ကိုယ်စားလှယ်များဖြင့်ပျော်ပျော်ရွှင်ရွှင်နေခဲ့ရသောအဆောင်တက်တွင်ယခုတော့အထူးစောင့်ချက်စက်မှတ်ခံရသောအခြေအနေတစ်ရက်နှင့်ရင်ဆိုင်နေရတယ်။ကျွန်တော်တို့ကိုယောက်အားစောင့်ကြည့်စက်မှတ်ရန်နေဝင်တန်းညဝင်တန်းများကိုထောက်လန်းရင်းနဲ့ထောင်ပံ့ကြီးမှတေချာစီစစ်ရွေးချယ်ထားသည်ဟုဆိုတယ်။အထူးသဖြင့်အပြင်နှင့်၎င်းမိသားစုနှင့်၎င်းအဆက်အသွယ်လုံးဝပြုလုံပေးရန်ကြကြမမတ်ညွန်ကြားထားတယ်ကျွန်တော်တို့တည်တံမချခင်နေထိုင်ခဲ့ရတဲ့၃လလုံးလုံးအင်မတန်စီကံကြည့်တဲ့ဒုတက်ကျက်ဇော်နီလက်အောက်တွင်လုံးဝလှုပ်၍မရခဲ့ပေကျွန်တော်တို့အားထိုဝင်နှမ်းများအပြင်အဆောင်တင်၌ထောင်ချနေသောကိုကျော်စီရခေါ်တာကြီးနှင့်ဝေလင်းဆန်းတို့ကိုပါစောက်ကျက်ကြည့်ရှုဖို့တာဝန်ပေးထားတယ်ကိုကျော်စီရမှာဘိုးကျော်ကြီးနေဝင်ဤမြေးများဖြစ်ကြသောကျော်နေဝင်အေးနေဝင်ဇွဲနေဝင်တို့ဤအမှုတွေဖြစ်ပြီးစီးပွားရေးငားညဖြင့်ထောင်ဆလေးနှင့်ပြစ်ဒဏ်ကြခံနေရသည်သူသည်တမနာအိမ်တော်ဝင်ဟောင်းဘုံမူကြီးကျော်မြင့်ဤသားဖြစ်သည်နောက်တူးဖြစ်တဲ့ဝေလင်းဆန်းမှာနိုင်ငံတော်တမနာဟောင်းဦးရေးကိုဤမြေးဖြစ်ပြီးထောင်ဒဏ်28နှစ်ကြခံနေရသူဖြစ်သည်သူတို့နှစ်ယောက်မှာအဆောင်တက်အခန်း30တွင်နေထိုင်ကြပြီးကိုကျော်စီရကကျွန်တော်တို့အဆောင်ဤဆေးမှုဖြစ်တယ်။သူတို့ဤအမှုရဲတူဖြစ်သောထွန်းတောက်မှာတွဲဖက်ထောင်လဲတွင်ဖွင့်ထားသောထောက်လန်းရေးတက်ဆွယ်ရုံးခန်းတွင်နေထိုင်နေ။ရရောက်ချင်းကိုသားကြီးနှင့်ဝေလင်းဆတ်မှာကျွန်တော်တို့အားလုံးကိုတကယ်ဖောက်ခွဲသမားများဖြစ်ထင်မြင်နေပုံရတယ်။သူတို့ကိုခင်မင်ရင်းနှီးအောင်ပောင်း၍မရသလိုသူတို့ကလည်းလိုအပ်သလောက်သာစကားပြောတယ်။သူတို့ကိုသားကြီးကကျွန်တော်တို့ကိုနေစဉ်ကျမ်းမာရေးဆက်ဆဲပြီးသွေးချိန်ပေးတယ်။ကျွန်တော်တို့အားမနက်လမ်းလျှောက်ချိန်၊ညနာတစ်ချိန်၊နေ့လယ်ရေချိုးချိန်တွေကိုစီစဉ်ပေးရတယ်။တစ်ခါနဲ့တစ်ခါအဆက်အသွယ်မလုပ်ရနဲ့စကားပြောရန်စောင့်ကြည့်ပေးတယ်။ကျွန်တော်ကဘီကန်များတွင်ရှိသောကျွန်တော်မသိတဲ့အမှုတွေများအားစကားပြောရန်မကြိုးစားသလိုကျွန်တော်၏အမှုခြေနေကိုလည်းပိုင်ပိုင်နိုင်နိုင်သုံးသပ်နိုင်သည့်ခြေနေတွင်လုံးဝမရှိ။ထို့ပြင်ထောင်လိုင်းရေးမှထောင်သွို့ပွရာတွင်မြည်သည့်စားစရာမပါသည့်အတွက်မနက်ဆိုလျင်ပဲဟင်းနှင့်ငပိညနေဆိုလျင်တာလဘုံနှင့်ငပိကိုသာစားနေရသည်ထောင်ထဲတွင်ဆယ်ရက်ခန့်စစ်ကြောရေးလုပ်ခဲ့ရသောကြောင့်ပုံမှန်ထမင်းတပကံပင်မနှဲကုန်အောင်စားနေရသည်ယခုလိုငပိနှင့်ပဲဟင်းကိုသာနေစဉ်စားနေရခြင်းကြောင့်ပို၍စားမွေတခြားပြဿနာတစ်ခုမှာကြောက်ကြရောင်သည့်ကိစ္စမတတာသေးသည်ဖြင့်ကြောက်တင်နေတဲ့အတွက်ညာတိုင်းနာကျင်ပြီးတေမသက်ခံစားနေရတယ်။ထိုချင်းနေတွင်ထိုယောဂါခံစားမှု၍ဆေးဆောင်ထားသောကုသားကြီးကသူ့ဆေးဖြင့်ကုပေးတယ်။တရက်တွင်အလွန်နာကျင်နေသည့်အတွက်ကျွန်တော်ထမင်းမစားနိုင်ပဲအခန်းထဲတွင်လဲနေတယ်။ကုသားကြီးကအချိန်လေးကိုလာကြည့်ပြီးသွေးပောင်ချိန်လာတိုင်းနေ။သွေးပောင်ချိန်ကျနေသည့်အတွက်စိုးရိမ်သွားပုံရတယ်။ကျွန်တော်အချိန်လေးကိုတွဲဖက်ကျင်းတော်တို့ရံဖန်ရံခါမသာလာရောက်တတ်သည့်ဈေးမှုကိုအကြောင်းကြားလိုက်တယ်။မကြခင်ဈေးမှုရောက်လာပြီးခြေနေကိုလာကြည့်တယ်။ထို့နောက်အကြိုက်ခဲပြောက်တဲ့ဈေးများကိုပေးသွားတယ်။ထိုဈေးတွေတောက်ပြီးမဲ့လည်းကျွန်တော်ခြေနေကမတက်တာပဲပို၍ပင်နာကျင်လာတယ်။နောက်ဆုံးနာကျင်တဲ့ဒဏ်ကိုမခံနိုင်၍ကိုယ့်ကိုယ်ကိုတတ်သိရန်ထိပင်စူးစမ်းမိတယ်။သို့သောအခန်းထဲတွင်မိန်းလာဂန်ဖလားနဲ့ဖျားတစ်ချက်မှလွဲပြီးဘာမှမရှိပေ။ထောင်မှပေးထားသောဘာဘူးဆောင်သေးသေးလေးမှနာကျင်မှုကြောင့်ကျွန်တော်၏ခန္ဓာကိုယ်မှထွက်သောချွေးများဖြင့်ရွှဲရွှဲနင်းနေတယ်။ကျွန်တော်၏ခြေနေကိုအမြဲပြတ်ကဲခတ်နေသောကိုသားကြီးကစိုးရိမ်လာပုံရတယ်။နောက်ရက်တွင်ကိုသားကြီးကသွေးပေါင်ချိန်တိုင်းရင်ခတူတူမိတယ်။ဘယ်သူမှမသိစေနဲ့။ခမကျွန်တော်ကိုယုံရင်ကျွန်တော်ဆောင်ထားတဲ့အကက်ခဲပြောက်စီထိုးပေးမယ်။ကျွန်တော်လုံးဝမစင်စားပဲချက်ချင်းကောင်းနေလိုက်တယ်။ကိုသားကြီးကအခန်းပြင်ကိုတစ်ချက်လေးလာခဲ့ခရင်လူရှင်းနေရအတွက်သူ့ဝှက်ပြီးယူလာတဲ့တစ်ခါတုံးဆေးထုတ်ဝက်နဲ့ဆေးကိုထုတ်လိုက်တယ်။ထို့နောက်ခက်မြမြန်ပြင်ဆင်က
တင်မောင်းကိုထိုးဝေးတယ်။ထို့နောက်သွေးချိန်၍ပြီးသွားသည့်ပုံစံမျိုးဖန်းကအခန်းပြင်ကိုထွက်သွားတယ်။ထိုနေ့နေ့လယ်ကထမင်းမစားနိုင်သေးတော့လေ၊နာကျင်မှုကအနှင်းငယ်လျော့သွားတယ်။ညနေပိုင်းတွင်နေလို့ထိုင်လို့ရလာပြီးအားပြတ်မသွားစေရန်ထမင်းကိုကြိုးစားစားရန်ဆုံးဖြတ်လိုက်တယ်။ထို့ကြောင့်ညနေထမင်းကိုယူထားလိုက်တယ်။အဆောင်ပိတ်ခါနေ့တွင်အခန်းရှိ၌ကလထိုင်တစ်လုံးချကကုသားကြီးအားထိုင်နေတယ်။သူကဒူတီချိန်ပြောင်းလို့ရန်အလုပ်ရှုပ်နေသည့်ဝန်ထမ်းများကိုအကဲခတ်နေတယ်။ကျွန်တော်ကထောင်ကပေးတဲ့ထမင်းနေချင်းချင်းပကံကိုကြည့်ပြီးညရောက်မှရေနှင့်ဖြော်စားရန်စီစဉ်ထားတယ်။ထိုချိန်တွင်ကုသားကြီးကသူတို့နေသည့်အခန်းဘက်သို့လှည့်ကြည့်ပြီးလှမ်းပြောလိုက်တယ်။ဝေလင်းဆန်းလာတော့ရပြီ။အခန်းထဲမှာအရက်ကလန်ကလာဖြင့်ဝေလင်းဆန်းကအထုပ်ထုပ်ကိုကင်ကထွက်လာတယ်။ထို့နောက်ပဝင်းကျင်ကိုကဲခတ်ကကျွန်တော်ခန်းရှိတွင်ရက်လိုက်ပြီးလက်ထဲကထုပ်ကိုတန်တန်ကြားမှပြစ်သွင်းလိုက်တယ်။ရုပ်တရည်ကျွန်တော်နှလုံးခုန်တိုင်းများမြန်သွားတယ်။ဝေလင်းဆန်းကိုနားမလည်သည့်မျက်လုံးများဖြင့်ကြည့်နေကြ။ဝေလင်းဆန်းကမျက်စိတစ်ဖက်ဖိတ်ပြပြီးအခန်းရှိမှပျောက်ကွယ်သွားတယ်။ဝေလင်းဆန်းပြစ်ပေးခဲ့သောပလတ်စတစ်ထုပ်ကိုကျွန်တော်ဖြည့်ကြည့်လိုက်ရာဝတ်သားတုံးနှစ်တုံးနဲ့အာလူးဟင်းကိုတွေ့ရတယ်။ကျွန်တော်တော်တော်လေးကိုပျော်သွားတယ်။ဝီလင်းဆန်းပြခဲ့သောအထုပ်ကိုမစားရဲ့ဘဲကန်ကြည့်နေကြ၏အခန်းရှိတွင်ကုသားကြီးကရောက်လာပြီးအတန်တို့တို့ဖြင့်သတိပေးတယ်။အဲ့ဒီအထုပ်ကိုလူမယောင်မထားနဲ့လေဝန်ထမ်းတွေတွေ့ရင်ပြဿနာတက်သွားလိမ့်မယ်။ခမရကျမ်းမအောင်ခိုးပြီးပေးရတာကျွန်တော်နားလဲစွာဖြင့်ခေါင်းငိတ်ပြလိုက်တယ်။ထို့နောက်ဝီလင်းဆန်းလာပြီးသောအထုပ်ကိုအခန်းထောက်တစ်နေရာတွင်ဝတ်ထားလိုက်တယ်။ထို့ညာကကုသားကြီးထိုးပေးသောဆေးရှင်ဖြင့်ကြောက်ကံမနာတော့သလိုသူတို့ပေးသောဝတ်သားဟင်းဖြင့်ထမင်းကိုပထမဦးဆုံးအချိန်မြိန်ချက်စွာစားလိုက်ရတယ်။နိုင်ငံရေးယုံကြည်ချက်များယက်တိမှုများမြေမျှကွဲပြားနေပါစေ။ထောင်ထဲတွင်လူသားချင်းချင်းစာနာမှုကျင်နာမှုများရှိသူများကိုတွေးဆောင်ရ၍ကံကြမ္မာကိုအံ့ဩနေပါရယ်။ဟုတ်ကဲ့ဆက်လက်ဖော်ပြပေးပါမည်ခင်ဗျာ။နာစင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးထူးပင်တင်ရှိပါရယ်ခင်ဗျာ။